구독 모드에 누르지 않아 하고 들어 A 사업이랬어요. 들어 노무드 사업이야. 애들 들어 노무드 사업이야. 들어 노무드 들어와래 왜? 그 때때 사업 가야 되나 하루 매일로 신래. 에 민우 애들 매일로 사업이래 돼. 에 민우 사업이야. 호프야 니호야 니야래 시디래. 애 잡으러 애라 돼. 에 민우 래 왜? 애들 로 합시대. 위지 되나오. 그러고 유자봐. 내 비라 보 너. 그래서 들어와래 민호 비래 민호와래 들어 올라 비래 그래서 꼴로 아고 들어 올라 안에 그냥 내려다 왜 그러고 여자도 보 너. 나도 친친 러우니다 그냥 친친 지수비우니다 너. 에 이런 묘로 시대 때에 친친 러우니다 친친 지수비우니다고 친친 지수비우니만 못이 우소예. 다 아까 했지 나올래 나올래. 회디 나올래 우소예. 루창 못해. 회디 나올래 비로 루창 예나 비로. 다 아까 했지 시우로 로마다네. 회디 시우라래 아미아이 먹고 까메. 회디 시아 까메. 간수라래 왜아 맞다 강우 무코강우 소래 하지래 먹고. 대개로. 맞다 강우 무코강우 무레강우 마마강우 로 소라. 그래서 마인, 레인, 타인, 코인, 별로지만 레로 소리시에 후드가가면 또 막하네요. 에 막하네네 가자로 에로 막하네나 자고로 후드가 누가 깨고 신예샤마보노. 어 에로 막하네요 로다 후드 신예요 로다베 하도록 배워봐보노. 에로 시대에 에로 막하네요 노 로네 로 배워봐보노. 어간에 어느 뭘 하네. 바로 오면 어간에 아무 거 알려비로 세나. 또못 하네네 돼. 민호 또 안에 비로 에 변비로 대체 챘네 대체. 또 알로 대체 내내 인 알레 못히우 로 소이노. 민호 가래 아무 쇠래 수로 대야 쇠라 묘래 롭챘 롭. 에이로 묘로 루리 마. 피데 야오 간로 비어라 노. 간 수레 자가 하. 보다바다 마요. 보다바다 못해 두레지 마요. 깡으로 들어 뼈자래. 대면 깡으로 띠우. 에이 깡 띠어 가로. 대개고 릴라고 노래. 도 띠니래. 야오. 또 안에 민호 띠어 뼈라면서. 하, 깡수라 하. 무 뼈라 하. 무 수라 하. 대개로 두목하네요. 로데 뼈. 고. 무 피네. 띠미야비 수수해라고. 무보. 어, 에로 묘로 데뷔비로 오초데두 데뷔비가라 소쇠라. 바로도 뚜아니 줄론 타로. 바 줄론나로 뚜무칸네네 뚜미야무칸네네 하오. 줄론 타로. 에로 피데 카마 무쾌냐라 하고. 에로 묘로 무쾌야래 로 소래 야. 무쾌 다이데 소래 야. 다 까메. 디게로 간루로 묘비가라. 아무 뭐 꾸인다 풀로 쓰이 말래 까마호 풀로 여자도 에이로서 나의 구도리로 에 대하토다리로 에라 까마호라서 에이래 까매 들어 아무 뭐 꾸인다 자 토래 아들 아무 뭐 꾸인다 왜 시래 대개로 아무 꾸인다이 대하리 왜 아무로 아무 꾸인다이 대하로 비와 들어오는 중에 루리고 내나시로 왜아 구도 로다 루리 내나들아로 미에 에 신사지자 안어 두두두쿠 루디오가 루디오고 삐니깐니 꾸니니래 루스루시에 에이 삐라깐나 꾸니라가 대개로 후드헤두 아 두삐라깐나 아 야라왜 소삐르가라 또 어때 일로물로 쳔더오 예 에이 두아르카레다 호랩실라파왜 신예도아파왜 에루 신예도아두 꾸아꾸니라구라이구아 자나온 군이라 뭐 왜네 두세야온 군이로 피했네요. 국회 본인들이고 아도며며 대가를 그 말이야 루자 다냐를 몰라. 에이 루자 다냐라리야. 대개자로 본인이 자나온 수비로로 루자 다나래 너. 에이 본인이야 에이 루자 다나리 야비래 나와자로. 들어 자나들 알수 있게 들어 비야 고나야. 비야 훌라야 너.
아, 거기 배 돌아라 뭐 보내서 까워야 되잖아로 호도라 너. 두비에 대가래 뚜마글리래 모이마래 뭐 호다 두비래 미리래 시마래 뭐 보내. 아, 저기리 이지리 쳐다리도 호도라 너. 에 피니 자라리야. 티케로 에리 봉이리 고 베진나 소라 고래고. 티케로 봉이 베진야 마 블라 베야 마래 로 소시에. 봉이 베라오 다나로 코라 코라. 에이 다나 소라래 지회야 로웨. 지회래 로 소라가 지회가 내비로 디비지 야오네. 에이 비지 고 똥진네 소예. 똥진네 뚜아 바로 뚜바이산네 지회 오 베. 베래래 가자 지회야 내비로 뚜비지 고 ကိုယ်စီအမေထံကိုယူပြီးတော့သူ့ပစ္စည်းကိုကိုယ်ပေးလိုက်တာပဲမဟုတ်လား။အဲအဲ့လိုဆိုတော့ဒါရောင်းတယ်လို့ပြောရတာပေါ့နော်။ကိုယ်လည်းအဲ့လိုပဲအဲဘုန်းကြီးကိုလှူလိုက်တယ်လို့ဆိုဘုန်းကြီးစားစရာသူ့ဘာသူရှာစားတာမဟုတ်ဘူးလေ။ဝတ်စရာလည်းသူ့ဘာသူရှာဝတ်တာမဟုတ်တာဆိုတဲ့အခါကျတော့သူကတရားပဲလုပ်နေတယ်။တရားပဲဟောပြောနေတယ်လို့ဆိုတဲ့အခါကျတော့သူ့စားဝတ်နေရလည်းပဲမပြေလည်နိုင်တတ်ဘူးပေါ့နော်။အဲ့လိုမဖြစ်ရလေအောင်အဲသူနေစရာထိုင်စရာလည်းပဲပြည်လဲသွားအောင်ဆိုပြီးတော့လူတွေကနေပြီးတော့လှူချတန်းကြတာပေါ့နော်အဲလှူချတန်းကြတဲ့ဟာကိုဘုန်းကြီးကနေပြီးတော့တခါလေအတုံးချလိုက်လို့ရှိရယ်သူတရားတွေလည်းပိုအားထုတ်လို့ကောင်းတယ်တရားတွေလည်းပိုဟောလို့ကောင်းတယ်ဒီလိုဖြစ်လာတာပေါ့နော်ခုခေတ်မှာလူခံကြတာတွေကအဲဒီလိုမျိုးလိုတရားတွေပိုဟောလို့ကောင်းတာအောင်နဲ့တရားတွေကိုတခါလေပိုပြီးတော့ကျင့်လို့ကောင်းအောင်မကြတော့ဘူးနဲ့အဲ့ဒီဘက်တွေလွန်သွားပြီးတော့အော်ဘုန်းကြီးတွေကတော့ဒီခါလေးကိုဒုက္ခရောက်နေကြတယ်လို့ပြောရမှာပေါ့နော်ဘုန်းကြီးလောကကြီးပြတ်သွားတာဟာဘာဖြစ်လို့လဲဆိုရင်တော့အဲ့ဒီဘေကနာတွေကဘုံဘဲနဲ့ဘေကနာတွေဖြစ်လို့ပဲဗျာနော်ကာမအတွက်ဘေကနာပေးတဲ့ကံနဲ့လူတွေကကိုကသူ့နောက်ဘဝမှာဘဝကောင်းရခြင်းနဲ့နောက်ဘဝမှာဘဝဆိုးအဖြစ်ကလွတ်ခြင်းနဲ့ဟိုအဲ့ဒီစိတ်ကူးနဲ့ပေးတာဆိုတော့နောက်ဘဝဆိုတာ तू လည်းသိတာလည်းမဟုတ်ဘဲနဲ့အဲ तू လည်းရှိတာလည်းမဟုတ်ဘဲနဲ့ตัวนี้โลจินายีဖြစ်နေတဲ့အခါကျတော့အဲ့ဒီโลจินายีကကာမပဲဗျာကာမီယတ္တိကာမောပေါ့ကာမဆိုတာဟာโลจินาကိုခေါ်တာပဲအဲ့โลจินาခေါ်တာဆိုတဲ့အခါကျတော့လူတွေကနေပြီးတော့သူတို့โลจินမှုเนี่ยအဲ့ဘုန်းကြီးတွေကိုပေးလိုက်တဲ့အခါကျတော့အဲ့အဲ့ဘုန်းကြီးတွေလည်းပဲအကုန်ပြတ်ကုန်ဗျာကြာဗျာရောဗျာသူတို့ချက်ကလည်းမမှန်လို့ဗျာเนาะအဲ့တော့ပြောမယ်ဆိုရင်တကယ်တော့အော်ငါတို့လှူတယ်ဆိုတာဟာအဲဒီဘုန်းကြီးတွေဘာသုံးမှဆိုသုံးဆရာရှိတာသုံးတော့ဖို့ဒါနေဝို့ဖို့ရှင်ဖို့စားဖို့တောက်ဖို့အဲအဲ့လိုမျိုးကြီးလေးပဲသူစားနိုင်တောက်နိုင်ဝတ်နိုင်ရှင်နိုင်ရင်သူ့အနေနဲ့တရားရှာလို့ကလည်းပိုးလွယ်တာပေါ့သူ့အနေနဲ့တရားရှာပြီးတော့လည်းပဲသူကလုံပါပေါ့လို့ဟောအဲ့လိုမျိုးအသိနဲ့ပေါ့နော်အဲ့လိုမျိုးအမြင်နဲ့သူပိုးရှာနိုင်အောင်ပိုးလုံနိုင်အောင်အတွက်လှူတာသူ့ကိုအဲလုံနိုင်တာပို့ဟိုလေမကပဲနဲ့တခါတဲ့တကယ်ကိုသူဖြစ်အဲလူတွေကနေတောင်မှအဲသူချမ်းသာတယ်ဆိုပြီးတော့ထင်သွားအောင်ကိုသူကနေပြီးတော့အလူခန်းနေရပြီလို့ထင်တော့ဒီဘုန်းကြီးလည်းပြတ်တော့မှာပေါ့နော်အဲ့တော့မားကြတယ်လို့ဆိုတာတည်းကကုတို့တွေလည်းမားတာပဲနောက်တခါတရားအထုတ်တယ်ဆိုတဲ့ယူပါအထုတ်တာတွေလည်းမားတာပဲတရားအထုတ်တယ်ဆိုတဲ့အာယူပါအထုတ်တာတွေလည်းမားတာပဲအာယူပါအထုတ်ပါရှိပါဘာမှမရှိဘူးလို့ဆိုလို့ရှိရင်ဘာမှမရှိဘူးဆိုတော့နောက်ဆုံးပိတ်ကြတော့အဲ့ဒီဘာမှမရှိတာတွေကငါကိုယ်တိုင်မရှိဘူးအဲငါကလွဲတဲ့လူများတွေဆိုလည်းမရှိဘူးယောက်ျားတွေဆိုလည်းမရှိဘူးမိန်းမတွေဆိုလည်းမရှိဘူးပုဂ္ဂိုလ်တွေလည်းမရှိဘူးတတ္တဝါတွေလည်းမရှိဘူးနဲ့ဟောသူကအဲ့ဒီစီရောက်သွားရောအဲ့ဒီစီရောက်ပြီဆိုတော့ဒီသူအပြတ်တော့မှာမဟုတ်လားသူစားဖို့တောင်သူကအလုံးမလုံးတော့ဘူးသူဝတ်ဖို့လည်းသူအလုံးမလုံးတော့ဘူးသူနေဖို့ထိုင်ဖို့အတွက်အိမ်တို့အရာတို့အိမ်အရာတို့ဆိုင်အိမ်ဖွေရအတွက်လည်းသူမလုပ်တော့ဘူးသူကျမ်းမာဖို့ရအတွက်လည်းဆေးတို့ဝါတို့ကုသနေဖို့ရလည်းဟိုမလုပ်တော့ဘူးလို့ဆိုတဲ့ခါကျသူပြတ်တော့တာပေါ့ဗျာတော့အဲ့တော့အဲ့လိုမျိုးလို့မဟုတ်ပဲနဲ့ကံနေဆိုရင်တာမန်လူတွေကတော့လူမှုအဖွဲ့အစည်းမှာအဲ့ဒီအဖွဲ့အစည်းဝင်ဖြစ်တဲ့သူတွေကနေပြီးတော့အဲ့ဒီအဖွဲ့အစည်းအုပ်ချုပ်မဲ့သူကိုအဖွဲ့အစည်းရဲ့ဒါအဖွဲ့ပေါ့နော်အဲအစိုးရတဲ့အဖွဲ့ပေါ့အဲ့ဒါလို့ခန့်ထားပြီးဒီကလာသူ့မဲပေးကြတယ်ဆိုတော့အဲ့လိုပေးကြတာနော်မဲပေးတယ်ဆိုတာတကယ်တော့တို့လူတွေကိုအုပ်ချုပ်မဲ့သူဖြစ်ဖို့ရ
ဒီကနေပြီးတော့မဲပေးတာကိုကမဲပေးထားတော့သူတို့လည်းပဲအဲ့ဒီရဲ့ပိုက်ဆံနေနဲ့ခါတဲ့ဗန်ဒါကြီးတွေဝေဖန်ပြီးဒီကလာအုပ်ချုပ်မှာမဟုတ်လားအဲ့ဒီလိုအုပ်ချုပ်ထားတဲ့အခါကျတော့တကယ်လို့အဲကိုကနေပြီးတော့မဲပေးပြီးရွေးချယ်ထားတဲ့သူကကိုမနေပါရဲ့နဲ့ကို့ကိုအေးမယူဘူးလို့ဆိုတာလည်းမဟုတ်ဘူးအေးယူတာပဲမဟုတ်လားအေးယူရမှာပဲအဲ့လိုပဲကို့အေးကို့ကိုသူမဟုတ်တာအလုပ်ခံရတယ်ဆိုရင်လည်းပဲသူ့ကိုပဲအဲ့ဒါကိုလုံဆောင်ပေးပါလို့ဆိုတာပြောခိုင်းတယ်သူလည်းလုံးရတော့တာမဟုတ်လားအဲ့ဒါပြောပစ်စင်တော့အဲ့ဒီအဖွဲ့အစည်းဝင်တယောက်ဟာဒါအဖွဲ့အစည်းရှိလို့အဖွဲ့အစည်းဝင်ဖြစ်တာအဲ့ဒီအဖွဲ့အစည်းဆိုတာဘာလဲပဲဒီသူထင်တဲ့အတိုင်းအုပ်ချုပ်တာမဟုတ်ဘူးသူ့ဆက်သူ့စိတ်ထဲရှိတဲ့ဟာနဲ့သူအုပ်ချုပ်တာမဟုတ်ဘူးဒီအဖွဲ့အစည်းဝင်တွေကနေပြီးတော့အကုန်လုံးဒါမဲဆွဲဟိုတော့ဆီစီမင်းဆွဲထားလိုက်လို့အဲ့စီမင်းဆိုတာဘာလို့ဆိုတော့လူသားရဲ့စီမင်းပဲဒါတိုင်းပြည်ရဲ့စီမင်းကတော့အဲ့ဒီတဲ့နှိမ့်တာပေါ့နော်အဲလူသားရဲ့စီမင်းဆိုတာဘာလို့ဆိုတော့လူသားတယောက်ကတယောက်ပေါ်မှာဘလို့ဘက်ကိုတစ်ဖက်သူနှင်းတာအောင်ပြောတာမျိုးမလုပ်ဘူးပြူတာမျိုးမလုပ်ဘူးနေတာထိုင်တာမလုပ်ဘူးဩအဲ့ဒါကတော့ပြတကယ်လူသားရဲ့စီမင်းပဲအဲလူသားရဲ့စီမင်းနေရာနေပြီးတော့တခါတည်းတိုက်ပြည်ရဲ့လူသားဖြစ်တော့တိုက်ပြည်သားဖြစ်ဖို့ရတဲ့ဆိုတော့အဲ့တိုက်ပြည်မှာတော့ပို့ပြီးတော့အချိန်ပြေးတဲ့ဟာမျိုးကိုတခါထပ်ပြီးတော့အဲ့ဒီရဲ့အဖွဲ့အစည်းကနေပြီးတော့စီမင်းဆွဲချပြန်သေးတော့တာပေါ့နော်အဲ့လိုရှိတယ်ဗျအဲ့လိုမျိုးလိုရှိတာဖြစ်တဲ့အတွက်လူဟာဘလူဘက်ကိုအမှုမဲ့မှတ်မဲ့ရတော့မနေတိုက်ဘူးလို့သူပြောရပါဗျာနော်အဲ့တော့တတ်နိုင်သမျှအထိအဲ့လိုမျိုးလိုမနေကြပဲနဲ့ကိုတကယ်ကိုဟာငါဟာလူသားဟာအဆုံးမဲ့လေအဖွဲ့တွေထဲမှာအဆုံးဆုံးအဖွဲ့ရတော့လူသားအဖွဲ့ပဲလေအဲ့လူသားလို့ဆိုတဲ့အခါကျလူအဖွဲ့ဟာဒါတိုက်ပြည့်ဖွဲ့တဲ့လည်းပဲပို့ပြီးတော့မြင့်တယ်အဲနေပဲဖွဲ့တယ်လည်းပို့ပြီးတော့မြင့်တယ်ဒါကရက်ရွာဖွဲ့တယ်လည်းပို့ပြီးတော့မြင့်တယ်မိသားစုဖွဲ့တယ်လည်းပို့မြင့်တယ်လူသားဖွဲ့ရတော့လူဖွဲ့ရတော့တကယ်ဒါအမြင့်ဆုံးပဲတော့ဖွဲ့ရှိမှန်းတောင်မသိဘူးယာလူသားတွေကိုမေးကြည့်လိုက်လို့ရှိရင်ငါတို့လူသားဖြစ်တာဟာဒီအဖွဲ့အစည်းကိုတို့ကနေပြီးတော့ဒါအဖွဲ့အစည်းဝင်ဖြစ်နေလို့လူသားဖြစ်တာနှုတ်မို့ရင်အဲ့ဒီအဖွဲ့အစည်းစီးမျိုးကိုခေါ်လိုက်လို့ရှိရင်လူသားဖြစ်ကနေပြီးတော့ငါတို့ပြတ်သွားတယ်လူပြတ်ဖြစ်သွားတယ်ပေါ့ဟောအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဩလူပြတ်ဖြစ်မဲ့ဒီအလုပ်မျိုးကိုငါတို့မလုပ်ပါကြိုက်မယ်ဆိုပြီးဒီကလာဒါကိုကနေပြီးတော့အမြင့်ဆုံးစီးရလူသားရဲ့စီးအဲ့ဒီလူသားရဲ့စီးကဓမ္မလို့ခေါ်တာပဲတရားပဲပေါ့နော်လူသားရဲ့စီးတိုင်လိုက်နာဖို့ရပြောဆိုရတာဓမ္မပဲလိုက်နာဖို့ပြောဆိုတဲ့အခါမှာဘယ်လောက်ထိလိုက်နာဖို့ပြောဆိုဆိုတော့ဘယ်သူမှလိုက်နာအောင်မပြောနိုင်ဘယ်ဘုရားသခင်ကမှလိုက်နာအောင်မပြောနိုင်အဲ့လိုလိုက်နာအောင်မပြောနိုင်တဲ့အတွက်ဟောငါတို့ဘုရားကတော့တကယ်ကိုခေါ်လိုက်တာအဲ့ဒါကိုဘယ်လိုခေါ်သလဲလို့ဆိုတော့ဟာတို့လူတွေတကယ်တော့အဲ့ဒီစီမင်းကိုမလိုက်နာနိုင်တာကသူတို့ဒီမှာအဲ့ဒီအမှားရစ်ပတ်နေရဆိုတော့ဥပမာရဲတောက်တဲ့လူဟာအရက်ကိုနေတဲ့တောက်ချင်နေတယ်။ဟောဒါဆိုရင်လည်းသူ့ဘာတည်ပြီးတော့တောက်ချင်အောင်လုပ်တာလဲလို့ပြောတော့သူ့ရဲ့အဲ့ဒီအရက်တောက်ခဲ့တဲ့ဟာနေပြီးတော့သူ့ကိုရစ်ပတ်နေလို့ခေါ်တယ်။သူများကိုလိန်ညင်းနေဆိုရင်လည်းပဲသူများကိုလိန်တာသူ့ကိုရစ်ပတ်နေလို့ပဲ။သူများပြည်စည်းခိုးကျင်နေဆိုတာလည်းပဲသူများပြည်စည်းလူကျင်နေဆိုတာလည်းပဲသူများပြည်စည်းခိုးခဲ့လူခဲ့လို့အဲ့ဒီဟာကနေသူရစ်ပတ်နေတဲ့အခါကျတော့သူကအဲ့ဒီလူဖြစ်နေတော့လားအဲ့ဒီသတ္တဝါဖြစ်နေတော့လားအဲ့ဒီသတ္တဝါဖြစ်နေပြီလို့ဆိုတဲ့အခါကျတော့သူပြန်ပြီးရုပ်ထွက်လို့မရအောင်ဖြစ်နေဒါကိုရုပ်ထွက်လို့ရအောင်ဒီခါလေသူ့ရဲ့အဖော်လုပ်တဲ့သူကနေပြီးတော့ဖြီးပေးနေမှာသူ့အဖော်လုပ်တဲ့သူကလည်းအဲ့ဒါတော့မသိဘူးဆိုရင်သူ့လည်းဖြီးမပေးဘူးပြေပြေတော့လူသားလည်းရစ်ပတ်တယ်ရဆိုတဲ့အခါကျတော့မှားပြီးနေကြတဲ့အခါကျအဲ့ဒီလောကကလည်းလောကပြည့်ကြီးဖြစ်နေတာလို့သူတို့ပြောရမှာပေါ့နော်အဲ့ဒါဆိုဘလောက်ပဲလောကကြီးပြည့်နေနေကိုကတော့ဖြစ်ဟောဒီအမှားကိုလုံးဝမလုပ်ဘူးလို့ဆိုတဲ့ဟာမျိုးကိုကနေပြီးတော့နေထိုင်ရမယ်လို့သူတို့ပြောတာပေါ့နော်အဲ့တော့ကိုစားရေးတော့လုပ်မယ်ကိုဝတ်ရေးလည်းလုပ်မယ်ကိုနေရေးထိုင်ရေးလည်းပြည့်စုံအောင်တော့လုပ်ရမှာပဲကိုရဲ့ကြမ်းမာရေးအတွက်လည်းတန်းနေတယ်များအထိဆောင်ရှောက်နေအောင်တော့လုပ်ကြရမယ်
အဲ့လိုလုပ်တဲ့အခါမှာပိဿတပြားမှမရှိဘူးလို့ဆိုလို့ရှိရင်ဘယ်လိုကလုပ်လို့မရဘူးပိဿရှိအောင်အတွက်ဖြစ်ပါလို့သူကိုယ်အလုံးနဲ့ပိဿကိုလဲရမှာပေါ့ကိုယ်အလုံးကိုအတုံးချရင်လည်းလူကကိုယ်ကြတယ်ကိုယ်အလုံးကိုဝယ်ကိုယ်လုံးဝယ်လို့ရှိရင်သူ့ပိဿကိုကိုယ်ပေးတာပေါ့အဲ့တော့ကိုယ်အလုံးလို့ရင်ကိုယ်ဆိုတာပိဿရှိတယ်ပိဿဆိုတာအလုံးလုံးတာရဲ့ဒီလုံအားရဲ့တင်ဂိတအမှတ်အသားပဲပေါ့လောရဲ့တေဂိတအမှတ်သားဆိုတဲ့ကကြာ။ဩပိဿံကိုပိဿံလို့တဲ့ဒုတိနေပါဆိုတာတဲ့။မတို့လောအားရဲ့ဒါတေဂိတအမှတ်သားပဲ။ဥပမာလိုလျှက်စစ်တွေနဲ့ပတိအိုးပေါ့နော်။ပတိအိုးဟာတကယ်တမ်းဆိုတော့သူလျှက်စစ်တွေထုတ်တာမဟုတ်ဘူး။အဲလျှက်စစ်ထုတ်ထားတဲ့ဟာတွေကိုပတိတဲ့ကိုတွဲထားလိုက်တဲ့အခါကျတော့လျှက်စစ်တွေကပတိအိုးတဲ့ကိုဝဲနေတာ။အဲလျှက်စစ်ကပတိအိုးကထွက်တဲ့လျှက်စစ်ကလိုပဲပေါ့။ပိဿံဆိုတာကိုလုတ်အားပဲအဲအဲ့တော့ကိုလုတ်အားကိုလုတ်တဲ့အာမလက်နဲ့လုတ်နေတာပါးစပ်နဲ့လုတ်နေတာကိုရဲ့ဒီခေါင်းနဲ့လုတ်နေတာဆိုတာတွေကဒါများကိုလုတ်အားပဲရှိတယ်ကိုလုတ်အားကိုမနေ့တော့ကလုတ်ခဲ့တာတ мян နေ့ကလုတ်ခဲ့တာဆိုရင်တော့မရှိတော့ဘူးလို့ပြောရမလားဆိုတော့အဲမနေ့ကလုတ်ခဲ့တယ်တ мян နေ့ကလုတ်ခဲ့တာနောက်လလုတ်ခဲ့တာနောက်နေ့ကလုတ်ခဲ့တာအဲလုတ်ခဲ့တာတွေကဟောငွေကြေးဖြစ်နေရှိနေပြီဆိုတော့ဒါတွေကပြောမစွေတော့ဒီနေ့လူတယောက်ရဲ့လောအား1000တန်တယ်လို့ဆိုလို့ရှိရယ်ကိုပ္ပဆန်1000ရှိရယ်ကိုဘာ1000ရှိတယ်ဟောကိုဘာတယောက်ရှိတယ်ပေါ့ကိုဒီနေ့လောအားမျိုးအဲ့ပ္ပဆန်1000နဲ့လူတယောက်ကိုခေါ်ပြီးတော့ငှားလို့ရတယ်အဲဒါပြောမစွေတော့ပ္ပဆန်ကကိုကိုဘာပဲပေါ့ကိုကိုပဲပေါ့ဒီလိုပြောရမှာပေါ့နော်အဲ့ဒါမြင်တတ်ဖို့ရတော်တော်ကိုပဲခဲနေလို့ပြောရလို့ပေါ့နော်အဲ့တော့ဟာတကယ်ဆိုတော့ငါတို့အလုပ်လုပ်တာတကယ်တော့ငါတို့လုပ်အားတွေကြီးကြီးလာဖို့ရအတွက်လုပ်တာပေါ့ကိုလုပ်အားတော့တကယ်တော့ကိုတနေ့လုပ်အားတော့ကိုတယောက်လုပ်အားတော့အဲတနေ့သာပဲရမယ်တကယ်လို့မှကိုလုပ်ပထမတသိန်းရှိတယ်လို့ထင်လူတယောက်ငှားလိုက်လို့ရှိရင်1000ပေးရတယ်ဆိုလို့ရှိရင်ပထမတသိန်းနဲ့ငှားလိုက်တယ်ဆိုရင်တော့လူ10ယောက်ရမှာပေါ့နော်လူ10ရရမယ်ဆိုရင်တော့ကိုရနေတဲ့ပတ်စံ10ပတ်စံ3သိန်းနဲ့တခါတည်းကိုလုံးတလို့အလုပ်တွေလုပ်လိုက်လို့ရှင်လူကိုပါဆိုရင်17ယောက်ဖြစ်သွားမှာပေါ့17ယောက်အလုပ်လုပ်တလို့ပြီးသွားပဲပတ်စံ3သိန်းနဲ့လုပ်လိုက်။ဟောအဲ့လိုမျိုးမျိုးဖြစ်တယ်။အဲ့တော့ဆိုလိုတာကတော့ငွေကြေးဆိုတာကိုအနှက်ဖွင့်ပေးနေတာပါဗျာ။နော်ငွေကြေးဆိုတာကိုနားလည်ပါ။ငွေကြေးဆိုတာဟာကိုကိုဘွားပဲပေါ့။ကိုကိုဘွားဖြစ်တဲ့ငွေကြေးကိုဘယုတ်ဒုက္ခလည်းသုံးပြလို့မဖြစ်ဘူး။ရုပ်ဒုက္ခသုံးပြလို့မဖြစ်ဘူးဆိုရင်လည်းအဲ့ငွေကြေးပဲလိုချင်တယ်ဆိုပြီးရှားနေလို့လည်းမဖြစ်ဘူးအဲတကယ်တမ်းကတော့ဟာဒီငွေကြေးဟာငါကိုပါပဲငါကိုပါဖြစ်တဲ့အတွက်တကယ်တော့ငါလည်းပဲအလုပ်လုပ်ရပါပဲငါလုပ်လို့ရတာတည်းကနေပြီးတော့ငါသုံးတလောက်ပဲသုံးရမယ်ပူတဲ့ဟာဆိုရင်ပူထားရမယ်ဒါမှငါရဲ့အသက်60လောက်ရှိသွားပြီဆိုရင်ငါအလုပ်ကမလုပ်နိုင်တော့ဘူးလုံးမလုပ်နိုင်တော့အသက်ကလည်းသေမယ်လို့လည်းပြောလို့မရဘူး90လဲနေကျင်နေရမယ်80လဲနေကျင်နေရမယ်90ဒီတရားတွေလဲနေကျင်နေရမယ်လှုပ်လဲလှုပ်နိုင်မှာမဟုတ်တော့ဘူးလူကတော့ရှင်သန်းနေတယ်ဆိုရင်ကိုရှင်သန်းနေတော့အားရှိနေတော့လှုပ်ထားတဲ့ငွေကြေးတဲ့ကိုကနေပြီးတော့ခိုက်ပြီးတော့ပဲစားနေရတော့ပါပေါ့နော်ဩအဲ့ဒါဆိုရင်မှလူကနေပြီးတော့ငွေကြေးရဲ့အရာကိုတိတာအစစ်မှပဲလို့ဒီလိုပြောရမယ်အဲ့ကြောင့်မလို့တတ်နေသမျှအထိဒါလိုပဲဒါငွေကြေးကိုပေါ်ပါလည်းပဲသဘောထားမဖားကြစီနဲ့လို့ဒီလိုဆိုလိုတာပေါ့နော်ငွေကြီးဟာငါပဲငါငွေကြီးဟာငါပဲငါလုလို့ရတဲ့ငွေကြီးဟာငါဖြစ်နေတယ်ငါဖြစ်နေတဲ့အတွက်ငါလုထားတဲ့လုထားလို့ရတဲ့ငွေကြီးနဲ့ငါမလုချင်တော့ငါမလုနိုင်တော့ရင်လုနိုင်တဲ့လူခိုင်းစားလို့ရတယ်ဟောအဲ့လိုပေါ့နော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ငွေကြီးကိုအမှုမဲ့မှတ်မဲ့လဲထားလို့မရဘူးအဲ့လိုဝင်တဲ့တခါတော့ဘယုတ်ဒုက္ခအတင်းစုဆောင်လို့လည်းမရဘူးစုဆောင်ရင်လည်းအဲ့ငွေကြီးတွေထမ်းနေရတာလည်းသူအပူဖြစ်သွားမယ်ပြောချလို့ပါနော်အဲ့လိုမျိုးဝင်တဲ့ကိုကိုကိုမျက်တာအနေအောင်ဝန်းကျင်တဲ့ကိုယ်နဲ့ဟာမျက်တာနေတဲ့အဆင်ရောက်ကိုကနေပြီးတော့လုကြလိမ့်မယ်လို့သူပြောရမှာပေါ့နော်အဲ့ဒါဘာအဲ့လိုမျက်တာနေအောင်ကဘာလို့ရပါတော့လို့ပြီးနံပါတ်1ကတော့ငါဟာလူအဖွဲ့စည်းဝင်ဖြစ်တယ်เอองาเนี่ยงาลุอภเฝสีဝင်ဖြစ်တယ်လို့လူအဖွဲ့စီဆိုတာလဲငါလိုလူတွေအကုန်လုံးစုထားတဲ့အတွက်လူအဖွဲ့စီဆိုတာလဲရှိတယ်
အဲသူတို့တဲ့ကနဲ့ကဘယ်တော့ကနေပြီးတော့အခွဲစည်းလှုပ်ထားလို့လဲလို့မေးရင်ဒါကတော့အထူးလှုပ်ထားတာကိုမဟုတ်တော့ဘဲနဲ့အခွဲစည်းဝင်ဖြစ်နေတယ်အခွဲစည်းရက်လည်းရှိနေတယ်အဲအဲ့ဒီအခွဲစည်းရှိနေတယ်ဆိုတာအဲ့ဒီအခွဲစည်းရဲ့အခွဲစည်းဝင်လူပြက်တယောက်ကဝင်လာတဲ့ဆိုရင်အဲ့ဒီအခွဲစည်းကနေပြီးတော့အဲ့ဒီလူပြက်ကိုထုတ်ထားတယ်ဟုတ်ပါတော့ထုတ်ထားလိုက်ဆိုသူသူလူအခွဲစည်းဝင်မဟုတ်တော့ဘူးဖြစ်သွားတယ်အဲ့လိုထုတ်ထားခံရတဲ့သူကိုအပြစ်ပေးခံရတယ်လို့သူတို့ပြောတာပဲပေါ့နော်အဲ့လိုအပြစ်ပေးမခံရအောင်လုပ်တာကအဖွဲ့စည်းကိုတိဆောက်နေတာပဲလို့သူတို့ပြောတာပေါ့နော်အဲ့တော့အဖွဲ့စည်းလည်းရှိတယ်အဖွဲ့စည်းဝင်ငါလည်းရှိတယ်အဲ့ဒီအဖွဲ့စည်းဝင်ငါကအဖွဲ့စည်းမှာရှိတဲ့စည်းကမ်းကိုငါးနေလိုက်တာတယ်လိုက်နာဖို့ရန်အတွက်အဖွဲ့စည်းမှာစည်းပြင်းလည်းရှိတယ်ဟောအဲ့လိုအဲ့ဒီစည်းပြင်းကဘာလဲလို့ထင်တာလူတယောက်မခံနိုင်တဲ့ဟာလူတယောက်ကလုပ်တာဒါတားထားတာအစီအမံပဲအဲအဲလူတယောက်ကမခံနိုင်တဲ့ဟာလူတယောက်လုပ်တာကိုတားထားတယ်လို့ဆိုတာအဲ့ဒါအဲ့တားတဲ့အချက်ကဘာလို့ပြင်ကံပဲအဲအဲ့ဒီကံကိုမကျူးလွန်အောင်တားထားတဲ့ဖွဲ့စည်းရဲ့စီပင်းကိုမကျူးလွန်အောင်လို့ပြောတာပဲကံမကျူးလွန်အောင်လို့ဆိုတာအဲ့တော့ကံဆိုတာကိုတိတိကျကျမသိကြဘူးပါဇက်ကပဲပြောနေကြတာပဲကံဆိုးလိုက်တာကွာကံကောင်းလိုက်တာကွာနဲ့အဲ့ပြောနေကြတာပဲဖြစ်တယ်အဲ့လိုဆိုတော့အဲ့လိုမျိုးလို့ဒါကွာနေပြီမတိနုံးနာမနေပဲနဲ့ကံလည်းတိအောင်လုပ်ပါကံတိအောင်လုပ်ပြီဩကံဆိုတာငါတို့အဖွဲ့စည်းရဲ့စည်းမြင့်ပဲအဲ့ငါတို့အဖွဲ့စည်းစည်းမြင့်ပဲလို့ဆိုတယ်တိအောင်လုပ်ပါငါတို့အဖွဲ့စည်းရဲ့စည်းမြင့်ဆိုလို့ရှိရင်ဟာငါတို့ကလည်းလိုက်နာနိုင်အောင်ကြိုးစားရမှာပဲလိုက်နာရမှာပဲဆိုတာလိုက်နာနိုင်အောင်လည်းဒါအတိထားပါလို့ဘယ်လိုပြောရမှာပေါ့နော်အဲ့တော့ကံလည်းတိဖို့လိုတယ်အကံဟာငါတို့လူအဖွဲ့စည်းရဲ့စီးပင်းဆိုတာလည်းသိဖို့လိုတယ်ငါတို့အဖွဲ့စည်းဆိုတာဟာအဲ့ဒီအဖွဲ့စည်းတဲ့မှာငါတို့လည်းပါဝင်နေရဆိုတာလည်းသိဖို့လိုတယ်အဲ့ဒီကိုရဲ့ကိုပါဝင်နေတဲ့အဖွဲ့စည်းရဲ့အဲ့ဒီအဖွဲ့စည်းရဲ့စီးပင်းရဲ့လို့ဆိုရင်အချက်သုံးချက်ကိုမမြင်နိုင်လို့ရှိရင်ဒီလူတော့ပေါက်ပါပဲမပေါက်သေးပဲနဲ့အကြောင်းတင့်နေသေးရင်တော့မပေါက်ဘူးအဲ့လိုပေါ်ရင်တော့ပေါက်ပါပဲလို့သူပြောချင်တယ်အဲ့တော့လူဖြစ်တယ်လို့ဆိုမှတော့လူဟာအမေအမွေးပေးလိုက်ရုံနဲ့လူဖြစ်တာမဟုတ်ဘူးတကယ်တော့သူ့ကိုလူလားမမြောက်သေးဘူးလို့ပြောရတယ်ပြောမစွတော့လူမမယ်လို့ပဲပြောရတယ်အဲတကယ်ပဲသူဖြင့်လူလားမြောက်သွားပြီလူမမီတဲ့သူမဟုတ်တော့ဘူးလူမီလူသားလို့မြည်သွားပြီလို့ဆိုရင်တော့ဒါလူအဖွဲ့စည်းဝင်ဖြစ်သွားပြီအဲ့လူအဖွဲ့စည်းဝင်ဖြစ်ပြီဆိုရင်တော့လူအဖွဲ့စည်းရဲ့စီမင်းကိုတည်ပြီးကြလားလူအဖွဲ့စည်းစီမင်းကိုလိုက်နာအားလိုက်လူအဖွဲ့စည်းစီမင်းကိုမတည်ပဲနဲ့နေလို့ရှိရင်ကတော့သို့မဟုတ်တည်လည်းပဲကေယောကမဲနဲ့ကချောကချွတ်လုတ်တယ်လို့ဆိုရင်ကတော့ဒီလူလူပြက်ဖြစ်မှာပဲဥပမာဒီကနေ့ဦးမဲအောင်လိုင်းပေါ့ဦးမဲအောင်လိုင်းဆိုတာဒီတိုင်းပြည်ရဲ့လူအဖွဲ့စည်းရဲ့အခြေခံဥပဒေကိုသူဖဲတယ်ဒါလူအဖွဲ့စည်းတယ်မကဘူးဒီတိုင်းပြည်ရဲ့လူအဖွဲ့စည်းဒီတိုင်းပြည်လူအဖွဲ့စည်းရဲ့အခြေခံဥပဒေကိုသူတို့ပဲဆွဲကြတယ်သူတို့ဆွဲပြီးတဲ့အခါကျနောက်ဆုံးဝိကျသူတို့ပဲဖောက်ပြန်တာပဲနော်ဟုတ်လို့ဆိုတော့သူတို့ကသူတို့ဖွဲ့စည်းထားတဲ့အခြေခံဥပဒေဆိုတာဒီသမတကြီးကိုဒါဒီတိုင်းတိုင်းလူတိုင်းကနေပြီးတော့မကျေနပ်တဲ့လူတိုင်းကနေဖမ်းလို့မရဘူးအဲဒီသမတကြီးဖမ်းကျင်တယ်ဆိုလို့ရှိရင်အဲဘယ်သူဖမ်းရမလဲလို့ဆိုလို့ရှိတော့ဒါဖမ်းဖို့အတွက်တိဆောက်ထားတဲ့အရာကတော့ဖမ်းရမှာပေါ့ဒါကိုဖမ်းဖို့အတွက်ကဲသူ့ကိုသုံးဖြတ်တာကသူတို့ရဲ့လွတ်တော်ကြီးရနေပြီးတော့အထက်လွတ်တော်အောက်လွတ်တော်ပေါ့နော်အဲအဲ့ဒါနေပြီးတော့သုံးဖြတ်ရပါအဲ့ဒါနေပြီးတော့တကယ်ပဲဒီသမတကြီးဟာတော့ဖြင့်အပြစ်ရှိပါတယ်လို့ဆိုမှအဲအဲ့ဒီဟာကိုဒီခါလေအဲဖမ်းရမယ့်လူဖမ်းရမယ့်လူလို့ဖွဲ့စည်းထားတဲ့သူတွေကဟိုဖမ်းခိုင်းလိုက်တော့ဟိုဖမ်းရတော့တာပေါ့နော်အခုတော့သမတကိုသူတို့ကဖမ်းတဲ့အခါမှာတကယ်တော့သူတို့ကဖမ်းတယ်သူတို့ကဖမ်းတယ်ဆိုတာသူတို့မှဖမ်းပိုင်ခွင့်မရှိဘူးတကယ်ကတော့သူတို့ရဲ့ဒီဟောရဘောတော့သူတို့အခြေခံဥပဒေထဲမှာအဲသူတို့ရွေးကောက်ထားလိုက်တဲ့ဗရင်းနေရနေပြီးတော့ဖမ်းဟောရဖမ်းရမယ်အနေထားရှိတယ်လို့ဆိုတဲ့စီးပင်းကိုဒါဆိုမဲခွဲပြီးဆုံးဖြတ်ရမှာပေါ့နော်ဆုံးဖြတ်လို့တကယ်ပဲဒီသမတကြီးအပြစ်ရှိတယ်လို့ဒီလွတ်တော်ရက်နေဆုံးဖြတ်လိုက်ပြီးသွားပြီဆိုရင်တော့အဖမ်းမဲ့ဖွဲ့ဖမ်းတော့ပေါ့ဒါအခုတော့သုံးပြတဲ့အဖွဲ့တော်မရှိဘူး
ဖွဲမရှိနေပဲနဲ့ဟောသူရသူတို့ကောက်ဖမ်းလိုက်တယ်ဆိုရင်ဒါခြေအုပ်တွေကိုချိုးဖောက်လိုက်တာပဲဒါအဲ့တော့ဒီခြေအုပ်တွေကိုအဓိကဆွဲပြီးတော့ပေးခဲ့တဲ့သူတို့စစ်တပ်ကလူတွေရဲ့ဒါအလုပ်ဟာတော်တော်ကိုလွဲတာလို့ပြောကြတော့เนาะဒါဘာဖြစ်လဲဖောက်ပြတာပဲအဲ့လိုဖောက်ပြတဲ့အတွက်လည်းပဲတောက်ဆိုးပေးကြတော့စัจ ဖြတ်ကြတဲ့အဖြစ်တွေရောက်ပြီးသလားသူတို့ဆိုရင်နိုင်ဖို့ဆိုတာတော့သူတို့ပြောလင်းလို့ရပါမဟုတ်တော့ဘူးလို့သူတို့ပြောပဲအနေထားဒီရောက်သွားပြီမို့လားအဲ့ဒါဘာဖြစ်တာလဲလို့မေးရင်ဒီအခြေခံဥတွေဖောက်လို့ဖြတ်သွားပြီဆိုရင်ဒီဖြတ်တာကိုလူတွေကနေပြီးတော့ဒါလူပြည့်ကြီးလူပြည့်ကြီးလူပြည့်ကြီးလို့သိပြီးကြလားဟောတိုက်ကြပဲလူတွေကပူပြားလာပြီလို့ဆိုတဲ့ခါကျတကယ်ပြတ်တော့တာလို့ပြောကြဆိုတော့ဒါပါအလကားနေပြတ်သွားတာမဟုတ်ဘူးသူ့အခွင့်အရေးတည်ပြီးတော့စီမင်းရှိတယ်အဲ့ဒီစီမင်းကိုไอ้หลูอ่ะบไล่ตาเว้ยเนี่ยชูพ่อหลูโหลตู่หลูแย่ผิดเนาะโหลปิดตาไปจ๋าหลูเดี๋ยวเปล่ามาบ่เนาะไอ้တော့ตู่ပြောได้สภาเนี่ยနိုင်ငံရေးစီတော့ยောက်ตาပြီบ่နိုင်ငံရေးစီยောက်ตาပြီဆိုနိုင်ငံရေးဆိုတာလေးอ่ะနိုင်ငံရေးအခွင့်အရေးကကျင်းပါတယ်လို့ပြောကြတော့ตาပန်လူအခွင့်အရေးဆိုတာကတော့ဒီတဲ့ကိုအရင်အကြဆုံးအခွင့်အရေးဖြစ်ပါတယ်အဲไอ้หลูလူအခွင့်အရေးကိုအခွင့်အရေးရှိမှန်းလဲတိအောင်လုပ်ပါနှလုံးတွင်းမှာနှလုံးသွင်းတာကိုဘယ်လိုခေါ်လဲဆိုပွားများတယ်လို့ခေါ်တာပါအဲ့ဒါကိုဇံဝင်စားတယ်လို့လည်းခေါ်ပါတယ်အဲ့နှလုံးသွင်းတာကိုနှလုံးသွင်းတယ်ဆိုတာစိတ်ကူးရတာပါစိတ်ကူးတာကိုအဲခေါ်လို့ရှိရင်ဇံဝင်စားတယ်လို့ခေါ်တာဇံဝင်စားတယ်ဆိုတာယူပဝဘဇံဝင်စားလို့ရတာမဟုတ်ဘူးအယူပကိုဘလောကုတ္တရဝဘဇံဝင်စားလို့ရတာမဟုတ်ဘူးကာမအကုတုလည်းဇံဝင်စားလို့ရတယ်ကာမကုတုလည်းဇံဝင်စားလို့ရတယ်စိတ်ကူးတာပန်သမ ्या ဇံဝင်စားတာကြီးတယ်ပဲအဲ့ဒီကုရဗန္ဓမြဇာဝဇာရာကြီးရဲ့ဆိုတော့အဲ့ဒီဇံကိုဝင်စားမှအဲ့ဒါအတိတာပါဗျာဇံဝင်စားရင်တိကိုမတိပါဘူးလို့ပြောရမှာပေါ့နော်အဲ့အဲ့လိုဆိုတဲ့အခါကျတော့ခုနပြောတဲ့အဲ့ငါလူသားပဲလူသားဆိုတာငါငါတယောက်တည်းမဟုတ်ဘူးလူအဖွဲ့စည်းရဲ့အဖွဲ့သားကိုလူသားခေါ်တာလူအဖွဲ့စည်းရဲ့တလို့ဆိုရင်ငါလူသားဖြစ်တယ်ဆိုရင်ငါလူသားတွေနဲ့ပေါင်းစည်းနေကြတဲ့သူတွေဒါလူအဖွဲ့စည်းခေါ်တာဗောလို့ဟောတခါသိရမယ်တခါလူအဖွဲ့စည်းဆိုတာကဘာဘယ်လိုအတွက်ဖွဲ့စည်းထားလို့လဲဆိုတော့ဒါတော့မလို့ရဘူးဒါတော့လို့ရပဲနဲ့ဟောစီကံဖွဲ့ထားပြီဆိုတဲ့ခါကျအဲ့ဒီဟာနဲ့ပဲလူအဖွဲ့စည်းဆိုတာဖြစ်တာပါအဲ့တော့လူအဖွဲ့စည်းမှာစည်းမျဉ်းရှိတယ်အဲ့ဒီစည်းမျဉ်းရှိတဲ့အဖွဲ့စည်းတွေမှာငါလည်းပါဝင်နေတယ်ငါပါဝင်နေတယ်ဆိုတော့အဲ့ဒီစည်းမျဉ်းကိုဖောက်ဖျက်ကျူးလွန်လို့ရှိရင်ငါလည်းပဲလူပြက်ဖြစ်ပဲဖွဲ့စည်းဝင်ဖြစ်တော့ဘူးလူပြက်ဖြစ်ပဲဆိုရင်ဩဒီလိုဆိုတော့ငါလိုလူတွေဖြစ်ကြတယ်ဆိုရင်ငါလိုလူတွေစစ်ုနေတဲ့လူအဖွဲ့စည်းတောင်ပြက်ပဲပေါ့ဒီတိုင်းပြည်ရဲ့ဖွဲ့စည်းဟောပြက်တော့ပဲလို့ဘယ်လိုပြောမှာပေါ့လားအဲ့လိုဖြစ်တဲ့အတွက်တတ်နိုင်စရာအထီးကိုတိ့ဟိုရငါတော့အဓိကအခုဒီညပြောလိုက်တဲ့စကားထဲမှာတော့အာငါလူသားဖြစ်တယ်ငါလိုလူတွေစုပြီးနေတာလူဖွဲ့စည်းဖြစ်တယ်။အဲ့လူဖွဲ့စည်းကဘာကြီးပြင်းမှမရှိဘူးလားလို့ဆိုရင်တော့ရှိတယ်။အဲ့ဒါဘာလဲလို့ဆိုရင်တော့လူတွေတယောက်မခံနိုင်တဲ့ဟာကိုတယောက်လုပ်တာကိုစီမလုပ်ရဘူးဆိုတဲ့စီမြင်ထားတာပဲလို့။အဲ့စီမြင်ဘယ်သူဆွဲရတုံးလို့ပြောလို့ရှိရင်လူတန်းကနေဆွဲတာ။လူတန်းကသူတို့မခံနိုင်တဲ့ဟာကိုသူတို့လုပ်လို့ရှိရင်သူတို့မခံနိုင်ကြဘူး။အဲ့သူတို့မခံနိုင်ကြတဲ့အတွက်အဲ့ဒါကိုလှုပ်လို့ရှိရယ်သူကလည်းပဲစိတ်ဆိုးသွားတယ်စိတ်ဆိုးသွားလို့ရှိရင် तू ကနေပြီးတော့အဲ့ဒါကိုစိတ်ဆိုးတာကို तू မတုတ်ပြနိုင်ဘူးထားတော့ဝိဘက်ဖြစ်နေတိတ်သွားလိမ့်မယ်တိတ်သွားရင်တော့ तू ကိုယ်တိုင်းစွန့်ရင်ရှိလာပြီဆိုတော့ तू ကိုယ်တိုင်းကလည်းပဲပြန်လဲပြီးတော့တုတ်ပြတဲ့အဖြစ်တွေရောက်လိမ့်မယ်လို့သူတို့ပြောရမှာပေါ့အဲ့တော့လောကကြီးအဲ့ဒါတည်းပဲပြက်ကုန်ကြရောလို့လူအဖွဲ့စည်းကြီးပြက်ပြီလို့သူပြောရမှာပေါ့တော့လူအဖွဲ့စည်းပြက်တာဘာဖြစ်လို့လဲဆိုတော့စီးပြင်းကိုမလိုက်တာကြလို့လူအဖွဲ့အစည်းဝင်ဖြစ်တဲ့လူသားတွေကလူအဖွဲ့အစည်းရဲ့စီးပင်းကိုမလိုက်နိုင်ကြလို့မလိုက်နိုင်တာဘာဖြစ်လို့မလိုက်နိုင်အစုမတိကြလို့ဘာဖြစ်လို့မတိတာလဲလို့ဆိုတဲ့အခါကျလူအဖွဲ့အစည်းရဲ့စီးပင်းကိုအတော်ဘွားကြပါအကျိုးအပေးပါလို့ဆိုတာပြောတဲ့သူတွေကရှိနေတဲ့အခါကျတော့လူအဖွဲ့အစည်းရဲ့စီးပင်းရဲ့ဖောက်ဖြစ်တာလုံးလို့ရှိရင်ဟောဒီလူအဖွဲ့အစည်းပြတ်တယ်လို့ဆိုတာကိုမတိကြဘူးမတိတော့သူကတော့ဘဝကြပါငရဲလာပါတို့အဲဒီခါတရိစ္ဆာန်ဖြစ်ပါတို့မိတ္တာဖြစ်ပါတို့ဟောပြောတာလို့ဆိုတဲ့အခါကျတော့အဲ့လိုပြောတဲ့သူတွေကလူ့ဘဝကြီးရဲ့စီးပင်းကိုသူမတိဘူး
六块钱这边我们对了，地这边跑路去，路边皮带出来没丢，路边皮带路水呢，路也是我也那个了，拍下看下来不，哎呀没丢，哎呀没丢了，把皮路来路出去呢，他都不要了，那我那边不要他了，没丢了，不要了我呢，哎路没有路，没票，到了路完了路不要了我呢，我把的车嘛。ta ấy thao biểu trả đấy, nên trên lề mía sau đó đủ để đủ cháu cháu lề về yêu tha đấy mấy bà này rồi, mấy bà u lề về cháu cha này rồi cứ yêu tha đấy, thì mấy bà u cháu cha lâu đẹp quá, ta ngã bị mấy bà ngã bị thà ra, tu bùa u ngã bị thà ra, bao lâu bị ra được rồi đó ngã u đua lưu chân nào, ấy rồi ngã lề về tu lề lưu chân nào rồi khai trả rồi.ตัวตัวว่าวงาเบียดหาเดือดงาเลยเว้ยงาว่าวตัวเบียดไรต่อไปเอลูสุดเลยก็จะเอริไม่ว่าเลยเราจะยามีหรือเปล่าบีเอเราจะเลยเว้ยเอริไม่ว่าเราเพียงงายามีไม่ว่ายามีหรือเปล่าเลยไม่ว่ายามีหรือเราจะยามีหรือลูได้โตจะว่าเลยยามจะได้ตัวเลยฮะโตจะวิบลูเลยเว้ยเอริไม่ว่าเลยติพยาจิตตับไอ้ยาวจ้าเลยเต็มยาจีนตะกูตัวพ่อเสียวตัวไม่ตีกูเลยถ้าพี่ว่าจะโดนดีลูนเนี่ยเอาการเดี๋ยวไปรอแต่พ่อไปอะไรถ้าเลี้ยงยาพ่อไปอะไรถ้าเลี้ยงยาพ่ออะไรพ่อไปแต่เดี๋ยวเทมามาเดี๋ยวมาบอกตัวไปเนี่ยพ่อเนี่ยนี่ละพี่ตายก็อ๋อเดี๋ยวจ้างานยาวจ้าดีไม่มางานไม่มาลูกเสนอไม่มาเลยไปยาวจ้าอยู่เลยลูกละพี่ว่าละตัวอยู่อะไรกูว่าชิลล่ะมาบอกไปไอ้กูว่าอยากจะอยู่ไล่ป่าอยู่บีตัวบีไอ้อยากจะอยู่บีตัวบีลูกเสียก็จะอยากจะเลยเว้ยไอ้ที่ไม่มาอยู่ไล่เดือดลูกตาเปล่าว่าละแต่แกจะเอาไอ้อยากจะไอ้กูเลยเว้ยไม่มาอยู่บีตัวบีไม่มาอยู่บีตัวบีสุดตุกูดาวตัวไปโน่ตัวไม่มาอยู่บีตัวไม่มาเบบีตัวบีไม่มาเลยเว้ยตุกูดาวตัวไปโน่อยากจะเลือกเดือดตัวตุกูอยู่บีตัวบีลูกเสียน้อแต่แกกูตัวเซ็กซี่ไปไหมนกูมาเดซี่ก็เปลี่ยนใจนกูมาเดซี่สูรุ่ยเอริซีเมียงกูตียามาบ่เอริซีเมียงตียามาสุราเซ็กซ์ราอะไรเลยกูเซ็กกับกูสีมากูสีมาเวชีเลยตู้เซ็กกับเลยตู้สีมาเวชีสุเขาจ้าเซ็กกับเขาจ้าสีมาเวชีมาเวไม่มาเซ็กกับเลยไม่มาสีมาเวชีมาเวเซ็กซี่ไม่ดูจ้าวไม่ดูจ้าวลูกสุราเพราะตัวกูเมียนานเนี่ยกูเนี่ยเพิ่มขึ้นเดียดูเมียนามาดูกูเมียนาโอ้กูอยากจะเลยมาเมียวกูเมียนาโอ้เจ้าจ้าเมียนาเลยเว้ยไม่มาเมียนาเนี่ยมาดูยังสิเจ้าจะช้าสิเว้ยน้าเจ้าเลยจะช้าสิเว้ยน้าเขาเจ้าเลยจะช้าสิเว้ยกูกายเจ้าเลยจะช้าสิเว้ยสุดบ้ามาดูกูด้วยที่ร้านเนี่ยไม่มาด้วยที่ร้านดูไอ้ยาวจ้าด้วยที่ร้านเนี่ยไม่มาด้วยที่ร้านเลยมาดูไอ้ลูกสาวไอ้ลูกมีลูกมีนาฬิกาอะไรด้วยอะไรอ่ะมาดูรอเลยขันยาสิ่งอะไรไอ้เรื่องนี้มีอ่ะป้าอยู่ไรเดียขันยาสิ่งเช่นมาดูเดียวเดียวไอ้ลูกสิ่งเช่นมาดูลูกสาวสิกูเลิกเชนานเนี่ยกูไม่มาเลิกเชนานมาดูยาวแกไม่มาเลิกเชนานเนี่ยเลยยาวจ้าเลิกเชนานมาดูยาวยาวจ้าสิ่งอะไรสิ่งไม่มาสิ่งอะไรสิ่งพี่ตัวไปสิครับไอ้เจ้าเนี่ยกูบอกมาว่าตัวกูไปทำบีเนี่ยบ้าไปกูกูเลยไปตัวไปทำบีเนี่ยบ้าไปลูกเสือก็จะรอดกูรู้ชนะรู้ลุ่มยาวตัวรู้ชนะเลยรู้ลุ่มยาวตัวเนี่ยกูเนี่ยหนีอะไรมาหนีเลยสุดพาเลยลูกเสือเนาะสิ่งสิ่งแต่ตัวเนี่ยหนีอะไรมาบ่ถ้าเราไม่รู้ชิบูลูกเออไม่ว่าเราเด็กสิ่งเลยเอาจ้ามันรู้ถ้าเราไม่รู้ชิมาวุ่นเนี่ยพิจารณาพิจารณาเด้อเออเอาจ้าถ้าเรารู้ชิเนี่ยรู้สักไม่ว่าเออเราไม่รู้ชิมาวุ่นเราพิจารณาเลยพิจารณาเออถ้าอยากจะแก้กูใครมาเนี่ยต้องโน่นเด่นเนท่าไรบีเสียงห่อตัวเจ้าเนี่ยเดี๋ยวเสียงกล้วยตัวบีเสียงกล้วยตัวบีเสียงผู้ผู้เบาเบาดีแล้วพี่ลาบีเท่าไปเราทุกเวลาย้ายจ้าบูจ้าเด็กสิ่งนี้เออเสียจ้าสูจ้าเด็กสิ่งนี้กูพิจารณาไอ้ลูกพี่ก็ไปด้วยทีเรื่องนี้เลยเราทั้งไปดูเบียดเส้นยาวมาพูดแล้วเนี่ยไอ้ลูกมีลูกยาวตัวอีลูกสวยงามหรอแ
但表不出来，都里面破破了，破别多大路都表现出来。别的路嘞，别路，因为别的路嘞，里面也路道嘛，看下下的皮没听没，凹路也皮来。我看这古老皮了。皮多少皮的啦？是吧？好贵古早啊。家里用皮了。哦，皮多少皮大的啦？我不是用啊，要不然我用我的卡这边的外面皮了。哦，哎，好贵。他的古，我的嘛。我话都滴溜滴溜滴溜，乌水来面，乌水来面的水呢？皮肤吧，这些，皮肤了，骨头，这面都红细了，偏的，喏，怪不了啦，怪你吧，这些，对，怪你是，怪你偏那么包浆啦，包我嘛吧，这些，包嘛，好的喏，这个罗嘞，怪你罗嘞，搞那么毛大，这边喏，没办法，留点多嘞，怪你罗嘞，喂，都嘞，哪有家嘞，夏天那么好，哪有家嘞，来包你那么好处了。都了呗，啊，跑出来了，过没嘛呗，没嘛路啊呗，是嘛不咯？哎，一路出来看见啊，有家的要到悉尼去进来打了，都没疲劳为乌拉边喏，这样嘛为边喏。哎，有家嘞都路近的呀嘛呗喏，哎，有出来边了呗，有家人啊那些，没嘛人啊就嘛欺负呀，没嘛路的路到，对门路内乌边，路到乌边喏，哎着嘞啊，那看没嘛掉嘞，悉尼进来打哈呢，这样嘛呗，就说。哦，没办法嘞，路径也麻烦么？好了呀，喏，路径不啦？这都高速了，没压路了，没地方高铁了。哎，他都按照努比亚怎么说？努比亚怎么？没办法嘞，谁买他乌鸦喏？没办法，努比亚怎么嘞？要加谁买他乌鸦喏？哎，俄罗斯这边，哎，努比亚怎么哩？俄罗斯这边喏？哎就偏那点了，哎呦，他路里路也的，他没路也喏，他离他家远喏，我都话得快的好，我都话离没阿快得快的，好大嘞，他离他远喏，哦，我都离没阿快出来，阿拉看大妈阿离不好哈，都话得快的，得快的走路去，得再天偏吧。这一天比较出来，把老板说催你一下嘛，都我们脾气不顺耶，没办法，我们脾气来了，表彰。没办法，我们脾气不露出了些，没办法，阿家我们脾气不出来，表彰。哦，没办法嘞，别表扬嘛不，老家我们脾气不露出了些，老家底下的干的呢，脾气呢露天的啦，脾气不露没表扬说，阿家我们脾气不出来，表彰，还得了表露，表扬嘛不。在外面那块了，分内来块了，不喏？哎，路没有路，表彰了出来，看见？根本偏见不路，天天路啊，都没偏见不路，面目不表别啊，怕呗？哎，路表别来看嘛，他看偏见来出来多啊，哎，他没骂你嘞，好，别路啊，你别路偏的，别路啊，你别路偏的，偏的对，他偏见也没也偏的，路出来叫过了呗，这样比如这个路呢，表那样嘛呗，好啦。哎，路标呢？那土匪家的，伊哎那都好大呗，路土匪。哦，这个一路的路宽嘛，不？那这个一路的不？这个一路的是啥嘞？叫做沿片的路没有路路了，模糊标记的嘞。哦，都啊，蛮是要大笔水。伊哎哩蛮啊，蛮面目比较大的话。哦，大家不路啊，哎那一年里啥的，好家嘞，偏标嘛呗。这个路没嘛片的水了，没嘛嘞。伊那边哎路片的是啥？没必要嘛，要顾问底下嘞，哎哟，大老片，阿那边太难嘛，不好弄啥子，偏僻了，你那边就偏僻先来啊，麻烦喏。哎，路没有路，先来的路啊没有啊，你的路啊没？哎，你的路啊，你的路啊偏来，我说都能都啊，偏难表达呀。公家的都漏了呗，他讲漏达嘞，哎啦，没漏路呀啦。哎，过路的水了呗，俺爸叫路的，哎不不，哎路路路，俺压的天路路的，压他们好不路出来，地压的看水了，俺那边哎他们路保护的，那条路哎路会标价麻烦喏，这个哎大路都没多，哎路沿喏没匹配了，俺那里面不听不惯，我那个里头没有了喏，都没有沿片了，标记上哈，是的。哦，那大号皮带了，好呢。哎，没皮夹那一块，喏。路啊里掉过掉，
ยาพิษเดชุเรยาหาตะแค่ลูกแยกไปกว่าจ้าล่ะตะแค่ลูกแขวซี้มายาพิษไปถึงเนาะลูกท้าเพชรเลมยาแขวซี้มายาพิษไปถึงเนาะเลมยาเพชรห่มบ่เนาะตะแค่တော့เลมยาเป็ดหลุบ่กล้าวะหลุดโตถึงเนาะกูตะโกลงกูตุ้ไปท่าล่ะตุ้ไปท่าแล้วละก้าไปท่าล่ะสมมุติตุ้ตะโกลงกูก็อยู่ท่าล่ะตุ้โกลงกูอ๋อซี้แหวดาโหลเว้ยบ่เนาะตุ๊บิซี้ကိုယူတယ်ဆိုရင်ตุ๊บิซี้ရင်ယူလာတာမဟုတ်ဘူးကိုယ်ပိုက်ဆံလည်းပဲပြီးခဲ့ရသေးတာအဲ့လိုပဲကိုယ်လည်းပဲတစ်ခါယောက်ျားယူလိုက်တယ်ဆိုယောက်ျားကိုကိုယ်ကယူယုံလေးတယ်မကဘူးကိုယ်ကိုယ်ကြီးကိုလည်းပဲယောက်ျားကိုပြီးလဲရတာအဲ့လိုဆိုတော့ဟဲ့ယောက်ျားကိုနဲ့ငါကိုတကူတည်းဖြစ်သွားပါလားเนาะဟောဆိုသူ့ကိုငါပြီးထားတာငါဟာပဲตุ้มเมยเผยชื่อนี่ตองว่าตุ้มเมยเผยอ่ะตุ้มมวยท่าล่ะพี่แม้ง้าอยู่ไล่ไปถึงเนาะง้าโตตรัวไปเลยอ่ะพี่รู้ถึงแล้วก็จ้ะง้าหยกจ๋าเนี่ยอมีเผยง้าหยกจ๋าก็ไม่ไปเนาะตะคาโก้เนี่ยอมีเผยอ่ะแลโก้มวยท่าไปมะรู้แล้วเว้ยโก้โก้อ่ะอมีเผยไปปิซี้บ่อะแต่18นี่หลอกที่อ่ะเนาะအဲ့ဒါပဲကိုယ်ကယောက်ျားယူလိုက်ပြီးသွားပြီလို့ဆိုရင်တော့ယောက်ျားကလည်းကိုယ်ယူလိုက်တဲ့အတွက်ကိုယ့်ကိုယောက်ျားကိုပေးလဲရပြီးသွားပြီကိုယ့်ကိုယောက်ျားပေးလဲရပြီးသွားပြီဆိုအမေအဖေလုပ်တဲ့လူကတောင်ကိုယ်မပိုင်တော့ဘူးဆိုတော့ယောက်ျားကပဲပိုင်တော့တာဆိုတဲ့လိုကြအဲဒီယောက်ျားကိုငါပေးလဲရတယ်လို့ဒီယောက်ျားကိုလည်းငါအပိုင်ရတာပဲငါကိုလည်းဒီယောက်ျားကိုအပိုင်ပေးလိုက်တာအဲ့လိုမျိုးလိုဖြစ်သွားပြီလို့ထုံပါတော့ဒီသွားတော့ပြန်တကယ်အဖွဲဖြစ်သွားပြီလင်မယားအဖွဲဖြစ်သွားပြီအဲ့လင်မယားအဖွဲဆိုတာလည်းသိပ်ပြီးပြီးတတ်တာမသိကြဘူးဗျာနော်ခုကြောက်ဆိုဥသွေလည်းမြင်းရဲ့ဇနီးလို့ဆိုလို့ရှိရင်ဒါမသိလို့ပေါ့နော်ဒါဥသွေလည်းမြင်းကနေပြီးတော့တွားကွာငါ့ရဲ့ဝင်နေနဲ့လို့မောင်းထုတ်လို့တွားတာမဟုတ်ဘူးနော်ပြန်ပါဗျာသူကနေပြီးရာဥသွေလည်းမြင်းမောင်းကျင်တော့ဘူးတွားမယ်ဆိုပြီးတော့တွားတာမဟုတ်လားဗျာနော်ဘာမှစားစရာမရှိလို့ဝတ်စရာမရှိလို့နေစရာထိုင်စရာအေးရာမရှိလို့တွားနေပြီးတော့သူ့ဘာသူခွဲသွားတဲ့ခါမျိုးလည်းပဲမဟုတ်ဘူးရနော်သူ့သူမလေးဝတ်စရာထိုင်စရာတွေဆိုရွှေလက်ကောက်တွေဆိုလက်ကြီးနဲ့တခုလို့ပြောတယ်ဗျာနော်ပြသူချမ်းသာနေတာပဲဘာဖြစ်လို့သူတခါတည်းခမရကိုခွဲသွားရတယ်လဲပေါ့တခုတော့ရှိတယ်ဥသလမြာနည်းနည်းစိတ်တူတဲ့ပုံရှိတယ်ဗျာဥသလမြာပြန်ပါသာကြုတ်ဝေရနာပါနော်ကျွားပါဗျာဟုတ်သူခင်ဗျားစကားပြောတယ်ရတူတိတူသတ်ဒီအော်တိအော်ဟစ်ဒီငေါတိငေါငန်းနေပြောတယ်ဗျာနော်ပြောတတ်တယ်မဟုတ်လားပြောတတ်ပါလေဗျာအဲပြောမင်းမလည်းပဲအဲ့ဒါဆိုတော့လက္ခဏာမှာလဲခဲ့ရပါနော်အဲသူလိုတာတော့ဘာလို့ငေါအောင်ပါတော့ကိုကကိုကသူ့ပြည့်စီဖြစ်နေတာခင်ဗျားမင်းမကခင်ဗျားကိုယူထားတာဗျာခင်ဗျားလည်းခင်ဗျားမိမကိုကိုယူထားတာဆိုတဲ့ခါကြတော့ဟုတ်တယ်နော်ဘသူမှကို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 မပိုင်ညားတော့ဒီနှစ်ယောက်ကလေဒီနှစ်ယောက်ကညှိကြမှာမဟုတ်လားညှိကြမှာဆိုရင်မအောင်နဲ့မဟောက်နဲ့တော့မငေါ့နဲ့တော့ဥစ္စာလည်းမြင်နော်ပြပါအဲတကယ်တော့သူကြပါသူဆရာလေးနဲ့လည်းတစ်ခါတစ်ခါဟောက်လိုက်တာပြကျွန်တော်ကြောက်မှနေကြတာနော်ဒါလက်မရမဟုတ်သေးဘူးဒီကြောင်းနဲ့နေနေတဲ့ဒါအဖွဲပဲမဟုတ်လားအဲ့လိုပဲဟိုတုတယောက်လည်းပဲစိတ်ကမပြေလဲဒီတုတယောက်လည်းစိတ်ကမပြေလဲမဖြစ်နဲ့နော်အဲ့လိုမျိုးလို့ဖြစ်တယ်ဆိုလို့ရှိရင်အဲမပြေလဲဘူးလို့ဆိုလို့ရှိရင်ဒီမပြေလဲတာဟောမှမိပြီးတကလားတယောက်နဲ့တယောက်အပြောကလည်းမမှန်နိုင်တော့ဘူးအပြုမှုကလည်းမမှန်နိုင်တော့ဘူးအနေထိုင်ကလည်းမမှန်နိုင်တော့ဘူးဟုတ်ဘူးနော်ဖြစ်တာဗျာနော်ကျို့တို့ဒီကြောင်းနဲ့နေနေကြတယ်ဆိုရင်ဒါတစ်ခွက်ပဲမဟုတ်လားแกเลมยาဖြစ်နေနေလေဆိုတော့တကယ်သူတို့ကလင်မယားအဖွဲပဲပေါ့နော်แกကိုမယားကိုကိုကိုတကယ်ယူထားတာကို့ကိုလည်းကိုမယားကိုတကယ်ကိုကိုကပေးလိုက်ရတာကိုမမရှိတော့သူ့ပိုင်တာပဲကိုကိုအဲအဲ့လိုပေါ့ဗျာအဲ့လိုမျိုးလို့အပိုင်ပေးရတာမျိုးမဟုတ်တော့မှလည်းဒီเจ้าမှာအတူတူနေနေကြတယ်ဆိုရင်တော့ဒိုးနဲ့ဒိုးဟာဘာမှဟောက်ကြလုံးလို့ငေါက်ကြလုံးလို့သူ့မှားနေတယ်ဆိုရင်ကြာလေးမှားနေတယ်တရားမဟုတ်ဘူးဟုတ်ညကိုပြောကြည့်အောင်ပြောကြည့်ပါအဲငါဘယ်လိုမှလို့လဲဘာညာနဲ့ဆရာလေးကလည်းပြန်ပြောတယ်တော့ဒီလိုမှနေတာဒီလိုမှနေတာ ਨੇ ကိုကနေမြင်တာတဲ့သူ့ဟာသူမမြင်နေတဲ့ဟာကိုမြင်တဲ့
မြင်းစရာလေးတစ်ခုစီအထိကိုရောက်အောင်ထောက်ပြနေရမယ်ဒါဆိုရင်တော့မားတယ်သူကအေးကျွန်မမတည်ဘူးမားတာမဟုတ်ဘူးထင်တယ်ဆိုပြီးတော့အဲ့လိုဖြစ်တာပေါ့နော်အဲ့တော့ဟောက်တာငောက်တာကတော့မလုပ်လို့နဲ့လို့ဒီလိုပြောကြသူပေါ့ဗျာနော်အဲဟောက်တာငောက်တာတယ်မကဘူးနဲ့ကိုယ့်လင်ကိုယ်မရဆိုရိုက်တာပုတ်တာတွေတော့တချို့ဆိုလုံးကြတာဗျာနော်တော်တော်ကိုဒါစီကန်းကိုမတိကြတာလို့ပြောကြသူပေါ့ဗျာစီကန်းဆိုတာကတော့ဟာငါ့ကိုသူ့ယူသူ့ပေးလိုက်ပြီးသွားပြီပဲသူကယူပြီးသွားပြီပဲလို့ဆိုတာတိတာတော့ဖြင့်တကယ်လမယားစီကန်းကိုတိတာမဟုတ်လားအဲ့တော့သူ့ကိုငါယူတယ်ဆိုတာတော့အဲ तू ကငါပိုင်တယ်လို့ပဲငါလည်းပဲ तू ကပိုင်တာလို့ဆိုတဲ့အခါကျတော့ဟာငါတို့နှစ်ယောက်ကအတူတူဖြစ်သွားတော့တာကိုလို့ဆိုတာမျိုးတိရမှာမဟုတ်လားဗျာအဲ့ဒါမျိုးကိုမတိဘူးလို့ဆိုတဲ့အခါကျတော့အဲ့ဒီစီကန်းလည်းလမယားစီကန်းလည်းဘလိုက်နာနေဘူးငေါ့ချာရှိငေါ့ချိုးကြဘူးဘယ်လိုညာလို့နေပေါ့ဗျာဟိုအဲ့လိုတွေဖြစ်တဲ့အခါကျတော့ဟိုအပြစ်တင်စရာရှိတင်အဲဆဲစရာရှိဆဲအဲ့လိုမျိုးတွေဖြစ်ပြီဆိုရင်တော့လူတွေမှာမပြေးလဲကြဘူးဗျာအဲ့တော့အခုတမီးတို့ရဲ့ဒါတားတို့ရောပေါ့နော်မနေကြနဲ့အဲ့လိုနော်လူကပြေးလဲနေအောင်နေပါဟုတ်နော်သူ့ကွာကိုပိုင်းနေတာပဲဗျာကိုကိုလည်းသူပိုင်နေတာပဲလို့ဆိုတဲ့အခါကျတော့ဒီနှစ်ဦးကတော့ဖြင့်ကိုကိုဖြင့်ကိုဝင်ပိုင်တော့ဦးလို့တောင်ပြောရမှာပေါ့နော်ဟောသူ့ကိုကိုပိုင်နေတယ်အဲ तू ကလည်းအဲ့တည်းပဲသူ့ကိုသူကတော့ဖြင့်သူ့ကိုတော့သူဝင်ပိုင်တော့ဦးဟောသူပိုင်နေတဲ့သူဟို तू ကပြေးလေရပြီးပြီလို့ဆိုတဲ့အခါကျအဲ့တော့နှစ်ယောက်သမားကတော့ပြေးလေပြီတကယ်တကူတည်းဖြစ်နေတာပေါ့နော်အဲ့ဒါတကူတည်းဖြစ်အောင်ကဘာဒစိတ်တည်းဖြစ်အောင်စိတ်မွေးရဒီစိတ်သေးပြောက်ဆိုတာမခက်ပါဘူးဗျဒီစိတ်သေးပြောက်ဆိုတာသူ့စိတ်ကတခြားကိုယ်စိတ်ကတခြားဖြစ်နေဆိုရင်အဲ့တခြားစီဖြစ်တဲ့စိတ်ကိုကြီးရပါကြီးတယ်ဆိုတာစိတ်ချင်းကိုယ်ရနေတယ်ဆိုရင်တကယ်လို့သာညှိလိုက်လို့ရှိရင်မညှိတဲ့အဖြစ်ကိုမရောက်နိုင်ဘူးကြီးကိုညှိရအဲ့လိုဖြစ်သွားပြီဆိုရင်တော့စိတ်ချင်းညှိသွားပြီဆိုရင်တယောက်ကိုတယောက်ကိုအပြစ်တင်တာတွေလို့တယောက်ကိုအပြစ်တင်တာတွေလို့ဆိုတာဆဲတာဆိုတာတွေဟောက်တာငေါက်တာတွေအဲကလည်းမခေါ်ခြင်းမပြောခြင်းတို့လိုမျက်နှာလွှဲတာတွေဒါတွေကတော့အပြစ်တွေပဲဗျာနော်အဲ့လိုမျိုးလိုလင်မယားလုံးဝမဖြစ်ကြပါစေနဲ့နော်ဒါအဲသမီးလည်းပဲအခုတွေ့တော့ကလေးမှာလင်မယားဖြစ်ကိုပြပြတတ်တာလေးသိမှလည်းမဟုတ်တာဖြစ်တဲ့အတွက်သိနေအောင်အတွက်ကတို့ကနေပဲစကားလုံးနဲ့ထုတ်ပြောရတာလို့နော်အဲသားတို့လည်းဒီတိုင်းပဲဗျာနော်တကယ်လို့သားတို့သမီးတို့ကအလုပ်တွေလုပ်နေကြလို့မလို့သမီးကပဲအလုပ်လုပ်တာဆိုရင်တော့လေတားလုပ်တဲ့သူကအလုပ်မလုပ်ဘူးဆိုရင်တားလုပ်တဲ့လူကနေကြမှာပေါ့တားကပဲအလုပ်လုပ်နေပြီးတော့သမီးကအလုပ်မလုပ်ဘူးလို့ဆိုရင်လည်းပဲသမီးကနေကြမှာပေါ့နေကြရင်အလုပ်မလုပ်ဘဲနဲ့ထိုင်စားနေတဲ့သူဆိုတဲ့အခါကျတော့အလုပ်လုပ်တဲ့သူကနေအနံ့ယူတာဗျလင်မယားတွေမှာပေါ့နော်အဲ့လိုအနံ့ယူတဲ့အခါကျတော့လေလင်မယားတိုင်းလိုလိုကလည်းအဲ့ဒါတော့ရှိတာပဲပြိုက်တူအလုပ်လုပ်ကြတယ်ဆိုတော့ရှားတယ်ပြိုက်တူအလုပ်လုပ်ကြတယ်လို့ဆိုတာတလုတ်သေးကိုပြိုက်တူလုပ်တယ်လို့ဆိုလို့တာမဟုတ်ပါဘူး။ तू လဲသူ့အလုပ်သူ့လုပ်ကိုလဲကို့အလုပ်ကို့လုပ်။ तू အလုပ်လုပ်တဲ့အတွက် तू အလုပ်တံဘိုးဖြစ်တယ် तू ကိုဝါးတယ်လည်းဖြစ်လား။ကိုကလုပ်လုပ်တဲ့အတွက်လည်းပဲကို့ကိုဝါးတယ်ဖြစ်လား။ကို့ကိုဝါးတယ်ဖြစ်လားဆိုကိုကြီးပွားတာပေါ့။ तू ကိုဝါးတယ်ဆိုတာ तू ကြီးပွားတာ။အဲ့ကြီးပွားတာဟာကိုဝါးတယ်ဖြစ်လို့ကြီးပွားတာ။ကိုဝါးတယ်ဖြစ်တယ်ဆိုတာကိုအလုပ်လုပ်ပြီဆိုပတ်စံရပြီ။အဲ့ဒီပတ်စံတွေကကိုတနေ့လှုပ်လို့ရတယ်ဆိုလို့ရှင်တော့အဲ့ဒါကိုတစ်ခုပွားတာပဲကိုတလလှုပ်လို့ရတယ်ပတ်စံတွေဟာကိုတလဘူကြီးပွားလာတာပဲအဲကိုကနေပြီးတော့တနေ့တို့ဆယ်နှစ်တို့လှုပ်လို့ရတယ်ဒါလှုပ်အားကတွေဟာတကယ်တော့ကိုတနေ့တို့ဆယ်နှစ်တို့ကိုကြီးပွားသွားတာပွားသွားတာပဲအဲအဲ့လိုဖြစ်တဲ့အတွက်ကိုကိုတွေပွားတယ်ကိုကိုတွေပွားတယ်ဆိုတာကိုလှုပ်အားဖြစ်တဲ့ငွေကြေးတနာတွေနဲ့ပွားတာဘာမှမလုပ်ရင်မပွားဘူးဗျာအဲ့ဒါကတော့တော့အဲ့လိုဖြစ်ပါတယ်အဲ့လိုမျိုးလိုပဲဖြစ်ရလေအောင်ကတော့ဒါအလုပ်လည်းပဲလုပ်ကြပါအလုပ်မလုပ်ဘဲဖြင့်ထိုင်းနိုင်ပြီးတော့မနေကြပါနဲ့လို့ပြောကြပါဆိုတော့အလုပ်ဆိုတာလည်းဘာမှပေါ့မိုက်တွေကောက်ပေးနေလည်းအလုပ်ပါပဲမိုက်တွေလှဲပေးနေလည်းအလုပ်ပါပဲအိမ်သားတွေဆေးပေးနေလည်းအလုပ်ပါပဲဘယ်အလုပ်ဖြစ်ဖြစ်အလုပ်ဟာတန်ဖိုးရှိပါတယ်ဗျာတကယ်ကိုပဇာနေအများကြီးရတဲ့အလုပ်မှာတန်ဖိုးရှိရမှာပဲ ਨੇ သူလုပ်နေတဲ့အလုပ်ဟာတန်ဖိုးပါပဲဗျာတော့
တကယ်လို့မှဘာမှမလုပ်ဘူးလို့ဆိုလို့ရှိတော့လေဒီလူကတော့ဘာမှသုံးကြဘူးလို့ဆိုတာမျိုးနဲ့သူမကြည့်ပွားလို့ရုပ်မှလုံးဝလို့ရုပ်ညံ့ပြီးနေလုံးဝလို့သူ့ကိုအပြစ်တင်ကြတာပါဗျာအဲ့လိုမဖြစ်အောင်ကတော့အပြစ်မတင်အပြစ်တင်မခံရအောင်လေနေရထင်ကြပါလို့ဘယ်လိုပြောအောင်ပါတော့အဲ့လိုလဲနေနေကြပြီးသားရှိပါတယ်လို့ဒီလိုမျိုးလို့ပြောအောင်ပါဗျာနော်အဲ့တော့သူလိုတာတော့ဖြင့်အဲတားတို့တပီးတို့ဟာတကယ်တော့လေဥဒေပညာကိုပဲလိုက်စားကြရတဲ့သူတွေဆိုတော့ဥဒေပညာဆိုတာလူလိုက်စားရတဲ့အရာအဲ့လိုဖြစ်တဲ့အတွက်လူစည်းကမ်းကိုပဲအဓိကထိချောင်းရတဲ့ပညာပဲလူစည်းကမ်းဆိုတာအဲ့ဒီဥဒေကလေးသာလေလူစည်းကမ်းထိချောင်းရစရာလို့မမှတ်ဖဲနဲ့လေမယားစည်းကမ်းကိုယ့်ရဲ့အယတ်သားတွေရဲ့ရတ္တူရသားစည်းကမ်းကိုယ်တိုင်းပြည်ရဲ့စည်းကမ်းကိုယ့်လူသားတွေရဲ့စည်းကမ်းကိုယ်လူသားရဲ့စည်းကမ်းကိုတော့သိသားပြီဆိုရင်တော့ကိုတဲပြည်ရဲ့စည်းကမ်းလည်းသိတယ်ကိုရရွာရဲ့စည်းကမ်းလည်းသိတယ်ကိုလင်မယားရဲ့စည်းကမ်းလည်းသိတယ်ကိုအိတော်ရဲ့စည်းကမ်းပေါ့နော်အဲ့လိုစည်းကမ်းကိုလိုက်နာတတ်တဲ့သူတွေဖြစ်ပါတယ်လို့ဆိုပြောတာပေါ့အဲ့လိုဖြစ်ခဲ့လို့ရှိရင်ဒီလူဟာမချင်ရဘူးငြိမ်းချမ်းနေပါဖဲလို့ပြောကြပါကြတော့အဲ့လိုငြိမ်းငြိမ်းချမ်းချမ်းနဲ့ဘဝရှင်သာနေအောင်အတွက်ဆိုရင်အခုပြောတဲ့စကားတွေကယေရှုပြုနိုင်ပါစေပေါ့နော်သာဆိုတော့ဝတ်တာနိုင်ကြပါစီလို့ဒီလိုမျိုးလို့ထူတယ်ကွာเนาะကဲဒါဆိုတကယ်လို့ဝတ်တာနိုင်ရတယ်ဆိုရင်အခုတို့ပြောတဲ့စကားတိုင်းလိုက်တာကိုရန်တော့ဖြင့်တို့တာဝန်ယူရမှာပဲလို့ဆိုပြီးတကလားအဲ့ဒါကိုဓာတုခေါ်ကြပါလို့သူပြောရမှာဗျာเนาะသာဓုသာဓုသာဓုဒီဘောဓာတ်ကိုခင်ဗျားတို့နားလည်လိုက်တယ်လို့ဆိုတဲ့အသေးပဲမျိုးရတော့ပြန်လဲတုံ့ပြန်ပြီးပြောဆိုတာကိုကြိုကြားတယ်လို့ပဲပြောရမှာပါဗျာเนาะအဲအဲ့လိုဆိုတော့ကြုတ်ကလည်းဝမ်းသာပါတယ်ဗျာညီအစ်ကိုရဲ့အဲ့လိုမျိုးလို့တိုင်းတာဖို့ကြိုးစားကြတာပေါ့เนาะကဲတော်ကြတော့လို့ပါသူစကားပြောတာလည်းပဲဒါတို့ဖြစ်ကြာတော့ပါပြီเนาะကဲသားလေးတိတ်အိတ်သွားပါငါတို့ကလည်းစကားပြောတာပြီးတော့တာဆိုတော့နေတော့မကောင်းတော့လို့ပြောကြဆိုเนาะအဲ့ဆောဆောအဲ့ရေဘောဘောနဲ့ဘယ်လိုဖြစ်ရလဲအဲ့ကြည်ဘေးမပောက်တော့နော်အဲ့ဒီဘယ်လိုခေါ်ရလဲအဲ့ဒီဘယ်လိုဘယ်လိုရေးဆုဟုတ်ကဲ့ဘယ်လိုဘယ်လိုရကောင်းအောင်ကဘယ်လိုအေးနေအေးဆက်လိုက်ပါဟာတယ်မရှိလို့ဆက်လာဘေးသက်ဆက်ဆောင်းနေရရောက်ပါဘောအေးခင်းအိမ်လည်းရဆိုလဲဘောပါ